technical analysis နဲ့သူ့ရဲ့ limit ကိုနည်းနည်းဆွေးနွေးခြင်းပါကျွန်တော်တို့က technical analysis ကိုအရန်အကူရတဲ့လူပဲအရန်မျော်လင့်ချက်ထားတယ် technical analysis ဖြစ်ဖြစ် fundamental analysis ဖြစ်ဖြစ်ဘယ် analysis မှာလဲကျွန်တော်တို့ကိုအခတရားမှာတရားအောင်နိုင် winning ဖြစ်စေမှာမဟုတ်ပါဘူး technical analysis ဆိုတာအဆုံးသတ်လိုက်ရင်တော့ဘာနဲ့အဆုံးသတ်လာလဲဆိုတော့price အတက်ကြာနော်ဒီ market တခုရဲ့ဈေးကိုဘယ်သူတွေဆုံးဖြတ်လဲဆိုတော့အယူဆမတူတဲ့ ship မှာဈေးဘယ်လောက်ဖြစ်လာမလဲဆိုတာကိုအယူမဆမတူတဲ့လူနှစ်ယောက်ဝင်လာပြီးတော့ဈေးကိုတတ်မှတ်တာဥပမာဆိုပါတော့ဂျီတာက stochastic ကိုတုံးပြီးတော့ trade လုပ်တယ်ဒီတော့သူရဲ့system ya tu ga zay tat mae lo yong ji de chanaw ga harmonic pattern go a thong pyu pi lo trade lout de chanaw ga che pattern ya zay cha mae lo yong ji de a ri lu ni yauk ga go pwe sa tet pe lai lo chanaw lo pao zay so da phit la u ma 30 ne yaung mae pc de khu go a ri chain ma chanaw ga we lai yin ti da ga 30 ne yaung mae chanaw ga 30 de တော့တစ်ဆယ်ပြီးသွားရင်တစ်ဆယ်ကမနဲ့တတ်မှတ်ထားတဲ့ပတ်စံတွေအကုန်လုံးကုန်သွားရင်ဘာဖြစ်မလဲ70ကျပ်မှာကျွန်တော်တို့ offer ရှိတယ်အဲ့ဒီအချိန်မှာတယောက်ယောက်ကသာ70ကျပ်ဆိုရင်လည်းငါရေဟိုစစ်စံနဲ့ကြိုက်တယ်70ကျပ်ထက်ဆက်တက်ရမယ်လို့ယုံကြည်ပြီးတော့70ကျပ်နဲ့ကောက်ဝယ်လိုက်ရင်ဈေးကတက်လာတယ်ကြည့်တာမြတ်တယ်ကျွန်တော်ရှုံးတယ် technical analysis ရဲ့အခြေခံကဈေးကအဲ့ဒါဘယ်တင်ရှာနည်းစနစ်ခုနကြည့်တာ trade လုပ်တဲ့ပုံစံကဟိုဟိုကောမှာပေါ့နော်အဲ stochastic ဆိုတော့ mathematical formula ပေါ်မှာမူတည်ပြီးတော့တည်ဆောက်ထားတဲ့စနစ်ကျွန်တော်ဟာ pattern ပေါ်မှာမူတည်ထားပြီးတော့တည်ဆောက်ထားတဲ့စနစ်ဒီကောင်တွေကကျွန်တော်တို့ရဲ့အာ statistically approve လုပ်ထားလို့ကျွန်တော်တို့ယုံကြည်လို့ trade လုပ်တာသာရှိတယ်ဒီကောင်နဲ့ trade လုပ်ရင် 100% နိုင်ရမယ်လို့ဘယ်ဖျားသခင်ကမှဂတိပေးထားတာမဟုတ်ဘူး technical analysis ကအဲ့လောက်ပါပဲ limit ကဘာလို့ဆိုတော့ patternဒီ pattern တွေကရှေ့ကဖြစ်ခဲ့တယ်နောက်လည်းဖြစ်လာလိမ့်မယ်ဆိုတော့ယုံကြည်ချက်နဲ့ကျွန်တော်တို့ trade လုပ်ကြတာပဲရှိတယ်ဒီကောင်ကို trade လုပ်လို့အောင်ပွဲအလီလီရမယ်လို့ဘသူကမှကျွန်တော်တို့ကိုအမခံချက်မပေးပါဘူးဒီတော့ technical analysis သုံးတဲ့အခါ expectation ကိုတိတ်အများကြီးမထားဘဲနဲ့ဒီ trading ရဲ့ probability ဆိုတဲ့သဘာဝကိုအများကြီးသိထားဖို့လိုတယ် probability ကိုသိုံနဲ့မလုံလောက်ပါဘူး functional level ရင်ထဲမှာအသွေးထဲမှာ every fiber of your body ဆွဲနေဖို့လိုတယ်ဒါမှမဟုတ်ရင်တော့ညတို့ကျွန်တော်တို့အဲ့ဒီ trading fear ကထွက်ရောက်မှာမဟုတ်ဘူး money management ကိုကောင်းကောင်းလုပ်ထားရင် five trade set တိုင်းရှုံးတာကျွန်တော်တို့ကြောက်စရာမလိုပါဘူးဘာလို့ဆိုတော့ကျွန်တော်တို့မှာ statistically proven system ရှိပြီးသားအဲ့ဒါဟုတ်မဟုတ်ကိုဒါကျွန်တော်တို့စမ်းသပ်ဖို့လိုတယ် back testing လုပ်ဖို့လိုတယ် forward testing လုပ်ဖို့လိုတယ်အဲ့ဒါလို့လုပ်ပြီးရင်နောက်တစ်ဆင့်တက်ပြီးတော့ small account နဲ့မှန်မှန်ကန်ကန်ကျွန်တော်တို့ခြေကညွန်ပြထားတဲ့အတိုင်းstep by step အဲ့ဒီ plan အတိုင်း trade လုပ်တတ်ဖို့လိုတယ်အဲ့လို trade မလုပ်ရင်ခုတစ်မျိုး torture တစ်မျိုးဆိုရင်ဒီဟို fear တန်တရာကလွတ်မှာမဟုတ်ဘူးပြီးတော့ဒီရေရှည်မှာလည်းအဆုံးဘက်ကိုရောက်တော့ဖို့များနောက်တစ်ခုကကျွန်တော်တို့ရဲ့ emotion ဆိုတာကျွန်တော်တို့ကအကြမ်းအာ trade လုပ်ရှင်စိတ်ပေါက်ပြီးတော့အာ
jumping the gum လို့ခေါ်တယ်။ရေးရေးမြင်ရင်ပြစ်ချင်တဲ့စိတ်တွေကိုလည်းကျွန်တော်တို့အာဟိုအဖြစ်ရပါမယ်။အာအောင်းတိုင်းအောင်လို့ရမယ်။ဥပမာဆိုတော့ကျွန်တော်က ABCD ဒီနေရာမှာအာရှိတယ်ဆိုပြီးပြလိုက်ရကိုအောင်ကျော်ထွန်းကမေးပြီဟာဆရာဝင်တော့ရပြီ။အဲ့လိုမဟုတ်သေးပါဘူး။သူ့မှာသူ့ရဲ့ plan ဆိုတာရှိတယ်နော်။ကျွန်တော်တာမန်နေပါလို့လေပြီးရင်အမဲပါဖြစ်ဖြစ်တခုလိုတယ်အဲ့ဒါမှကျွန်တော်တို့ကဝင်လိုက်မှာရှုံးရှုံးနိုင်နိုင်အဲ့ဒီကျွန်တော်တို့ကို signal ပေးလာရင် trading system က signal နဲ့ပေးလာရင် trade လုပ်ဖို့ကျွန်တော်တို့မှာတာဝန်ရှိပြီးတော့အဲ့ဒီ trade ကို manage လုပ်ဖို့ process ကိုကောင်းကောင်းကင်တွေဖို့လည်းကျွန်တော်တို့မှာတာဝန်ရှိဒါပဲဒါ jump in the gun လို့ခေါ်တယ် jump in the gun ဆိုတာအရင် trade လုပ်ရှင်ရင်လည်းအားကြီးပြီးတော့ဟိုမှာကန်တာကမပြီးသေးဘူးဟာဟမ်းမပေါ်ဘူးဆိုကင်ရှာလိုက်တယ်မနေ့ကျတော့အဲ့ဒါကဟမ်းမမဟုတ်ဘူးဘာဖြစ်နေလဲအောက်ကိုချက်အမဲတုံးကြီးဖြစ်နေဆိုတော့အဲ့ဒါပဲပြီးတော့ euphoria ဆိုတာရှိတယ် euphoria ဆိုတာဟို trade တစ်ခုနှစ်ခုနိုင်ပြီးတော့ over confident ဖြစ်သွားတာ over confident ဖြစ်ရင်ဘာလို့ဘာဖြစ်လာလဲ money management မှားလာ over confident ဖြစ်တော့ဟာငါ30ပဲမြတ်တူတော့ငါတရားဒါလောင်းခဲ့ရင်ဒါငါအကောင့်မှာ200ဖြစ်နေပြီဆိုပြီးတော့အာ management ရဲ့ rule ကိုဖြတ်ပြီးတော့ trade လုပ်တာမျိုးဟို over confidence ဆိုတာလည်းအဲ euphoria ဆိုတာလည်း threat ဆိုရှိတယ်တရားနဲ့တရားမတူဘူးတချို့ကအာ one trade နိုင်ရုံနဲ့ threat ဆိုပြောင်းသွားကျွန်တော်တခါရုပ်ရှင်ကြည့်ဘူးလေဟုတ်ပါနေထက်လင်းနေတယ်ဟုတ်ကျုပ်ရှင်ရင်မဟုတ်ဘူးဟာဘာနော်ခကြီးသွားရင်အဲ့ဒီ TV ထိုးပြထားတာဘာနော်အဲ့ကောင်းပါကြည့်ရင်နေထက်လင်းနေထက်လင်းကသူတို့ရောအဲ့ဒီဒါရိုက်တာကျွန်တော်ကြည့်ရတာနေထက်လင်းကိုထောင်ရှကျင်တယ်သူနေထက်လင်းကသူ့ညီမလေးနဲ့လမ်းလျှောက်နေရကိုဟိုတစ်ဖက်ဆန်းတယောက်ဆန်းခေါ်ဟိုရောက်ဖတ်အဲ့ဒါတင်းစိတ်ဆိုးပြီးတော့အဲ့ဒီကိုတာနေခုတ်တယ်တောင်းခဏနေကြဒီလိုပေါ့နော်ရောက်ဖားလေးတစ်ချက်ခေါ်ရုံနဲ့ဟိုစိတ်ဆိုးပြီးတော့ဓာတ်နဲ့ပေါက်တဲ့လူလည်းရှိမယ်ဟိုရောက်ဖားခုနှစ်ခါခေါ်လဲဘာမှမဖြစ်တဲ့လူရှိမယ်ပြီးတော့ threat ဆိုးကိုထိန်းဖို့လိုတယ်ကိုယ့်ရဲ့ plan အတိုင်းထိန်းထားဖို့လိုပါတယ်